English proverb ကိုလေ့လာတဲ့အစီအစဉ်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မှာတော့ English စကားပုံတစ်ခုကိုလေ့လာမှာဖြစ်ပါတယ် English စကားပုံကတော့ဒီနေ့လေ့လာမယ့် English စကားပုံကတော့ The shoemaker's son always goes barefoot ဘယ်နှလုံးသူရဲ့သားအမြဲတမ်းထိပ်ပလာနဲ့သွားရတယ်ဒီစကပုံလေးရဲ့အတိတ်ပဲကတော့လူတွေကသူတို့ရဲ့ကျွမ်းကျင်မှုတွေသူတို့ရဲ့ပညာရည်တွေကိုတခြားသူတွေအပေါ်မှာပေးဆက်နေပေမဲ့လည်းသူတို့ကိုယ်သူတို့နဲ့သူတို့မိသားစုတွေကိုလိလူရှိတဲ့ဖြစ်ရပ်ကိုပေါ်ညွှန်းခြင်းဖြစ်ပါတယ်ခင်ဗျာကြည့်အောင်ပါ The shoemaker children go barefoot Proverbs someone who is busy uses their skill for the sake of other people often neglects to look after themselves or their family သူတို့မိသားစုနဲ့သူတို့ကိုယ်သူတို့ကိုကိုယ်တိုင်ကိုလိလူရှိပြီးတော့သူတို့ရဲ့ကျွမ်းကျင်မှုတွေသူရဲ့ပညာရည်တွေကိုတခြားသူတွေကိုပေးဆက်ရင်းနဲ့သူရောတခြားသူတွေပေါ်အလုပ်လုပ်ရင်းနဲ့အလုပ်များနေတဲ့တရားရောက်ကိုဆိုလိုခြင်းဖြစ်ပါတယ်ခင်ဗျာဥပမာကိုကြည့်အောင်ပါ My father is one of the top architects in the world the zenith of the most extravagant and innovative building in existence yet we still live in this pokey little cottage the shoemaker children goes barefoot I guess ငါဖေကဘာမှအတော်ဆုံးဘိသူကဖေရှင်နေရတယောက်ပဲစေချီဆုံးတီထွေပန်တိမှုအဖြစ်ဆုံးအဆောက်အဦတွေကိုဒီဇိုင်းဆွဲခဲ့တာဒီလိုဖြစ်ပေမဲ့ငါတို့ကဒီလိုတောဆန်နဲ့တစ်ထပ်တိုက်ကလေးပါပဲနေနေရဆဲပဲဘနတ်လုတ်သူရဲ့ကလေးတွေကခြေဗလာနဲ့တွားရတယ်ဖြစ်ပြီပေါ့တဲ့အဲ့လိုပဲငါခံမှန်းပြီအဲ့ဒါတော့ကျွန်တော်တို့ဒီနေ့လေ့လာခဲ့တဲ့ The shoemaker's son always goes barefoot ဆိုတဲ့စကားပုံလေးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်